အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Tales Myanmar Channel ကနေပြန်ပြီးတော့ပြည့်တတ်မြားအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပြည့်တတ်မြားအတွက်စုံတော့ဝှုထုဇာတ်လမ်းကောင်းလေးတစ်ပုဒ်ဖြစ်တယ်ရှာလော့ခုံး ਨੇ လန်ဒန်မှာငွေညစ်တမားဆိုတဲ့ဇာတ်လမ်းလေးကိုအစာအဆုံးတင်ဆက်ပြထွားမှာဖြစ်ပါတယ်ခင်ဗျာဒီရှာလော့ခုံးစုံတော့ဇာတ်လမ်းလေးကတော့ The Master Blackmailer ဆိုရဲရုပ်ရှင်ဇာတ်လမ်းလေးကိုဘာသာပြန်တင်ဆက်ပြထားခြင်းဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်လန်တန်မြို့မှာနေထိုင်ပြီးတော့လူဒဂအပေါ်မှာဖြန့်ကြလို့နေဂျုံမိုးဆိုတဲ့လူဟာအခုတော့တော်တော်ကြီးပွားလာခဲ့ပါပြီလွန်ခဲ့တဲ့နှစ်တော်တော်ကြာကသူဟာတာမန်လက်လုပ်လက်စားအကောင်လေးတယောက်ပဲဖြစ်ပါတယ်အခုတော့ဂျုံမိုးကသထေးတယောက်ဖြစ်နေပါပြီပြီးတော့သူကသူ့ရဲ့အလုပ်ကိုပို့ပြီးတော့စိုးစားနေပါတယ်သူ့အလုပ်ဟာဖြင့်လူဒဂစီကနေငွေညှစ်တဲ့အလုပ်ပဲဖြစ်ပါတယ် ဒီလိုငွေညှက်တဲ့ချိန်မှာလူတပားအားနယ်ချက်ကိုတိအောင်လုပပြီးတော့အချက်ကင်ချင်းချောက်ငွေညှက်ခြင်းမျိုးဖြစ်ပါတယ်လူလိန်တွေလူမိုက်တွေကနေတစဉ်တူတပားရဲ့အတွင်ရေးကိုတိအောင်ကြိုးစားပါတယ်သမီးညီစားဖြစ်ဖြစ်အကြီးကြီးကိစ္စဖြစ်ဖြစ်တူတပားရဲ့အိမ်တော်ရေးဖြစ်ဖြစ်အားနယ်ချက်လှို့ဝှက်ချက်တွေကိုသူကတိအောင်စုံစမ်းပါတယ်အထီးကကတော့တရောင်နဲ့တရောင်ဆက်တွေ့ရမှာအပြန်အလှန်ပေးကြတဲ့စာတွေကိုဂျုံမိုးကအသေးအတန်ရှာဖွေတက်ပါတယ် လန်တန်မျိုးကရောတခြားမျိုးတွေကပါသူရဲ့အပေါင်းပါတွေကိုတည်င်းရလို့ရှိရင်ငွေကြီးထက်ထိုက်တန်တန်ပေးပြီးတော့တည်င်းရอยู่လေရှိပါတယ်အပြန့်အလန့်ပေးကြတဲ့စားတွေကိုလည်းရနိုင်တယ်လို့ရအောင်လှောက်ခိုင်းပြီးတော့စားလေးတစ်ဆောင်အတွက်ဂျုံမိုးကသူကြိုက်ရင်ကြိုက်သလောက်ငွေပုံပေးတတ်ပါတယ်အရင်ကတော့သူကိုရင်းသူများအเจ้าစုံစမ်းတာတွေလူတကာကိုအယုံသွင်းပြီးတော့အပြန့်အလန့်ပေးစားတွေကိုရဖို့ကြိုးစားတာတွေလှောက်ခဲ့ပေးမယ်လေအခုတော့သူကတစင့်တက်ပြီးတော့ လူမိုက်တွေလူလဲတွေကသာငွေပေးပြီးအရှာခိုင်းပါတော့တယ်1880ကျော်ဆိုတော့လေလူတစ်ယောက်နဲ့တစ်ယောက်ဆက်သွယ်ရေးကစာပို့ရပဲရှိတယ်မဟုတ်ပါလားဒီလိုနဲ့သူတစ်ပါးရဲ့အတွင်ရေးကိုစုံစမ်းပြီးတော့တပ်တည်ဖြစ်တဲ့စာရရလာတဲ့အခါမှာအဲ့ဒီစာနဲ့ကာယကံရှင်တွေကိုချိန်ချောက်ပါတယ်လူကုံတန်းတွေကပဲဥတီပြီးတော့လုံဆားနေတဲ့အတွက်ကိုယ့်ရဲ့လျှို့ဝှက်ချက်မပေါကျင်တဲ့လူကုံတန်းတွေဟာအရှက်ကွဲမှာကြောက်ပြီးတော့ ဂျုံမိုးကိုနှုတ်ပိတ်ခပီးပြီးစာကိုလက်ဆဖြောက်ရပါတယ်ဂျုံမိုးခိုင်းတဲ့သူတွေကလည်းသူတို့တိတဲ့သူများအတွင်ရေးတခုခုရခဲ့ရင်ဂျုံမိုးကိုလာရောက်စားပြီးတော့ငွေလည်းဖြစ်ဖြစ်မြျျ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 ျ ဂျွန်မိုးချင်းချောက်တာကိုခရုမဆိုင်တဲ့သူတွေဟာအဆက်တကွဲအကျိ त त ုးနဲ့ဖြစ်ရင်ဖြစ်မင်္ဂလာပွဲရှိရင်လည်းပြက်လူပြက်နေတချို့ကရှက်ပြီးတော့မိမိကိုယ်ကိုတတ်သိသွားတဲ့အထိဖြစ်ခဲ့မှုပါပဲဂျွန်မိုးဟာလွန်ခဲ့တဲ့20ကျော်လောက်ကလန်ဒန်ကပြည်ဆက်မင်းသားနီတန်ဆိုသူရဲ့တပည့်ဖြစ်ခဲ့ပါတယ်နီတန်နာမှာအတူနေပြီးတော့နီတန်သွားတဲ့စီလိုက်ခိုင်းနာကိုလှုပ်ပြီးတော့တကယ်လူယုံလူရင်းတယောက်ဖြစ်ခဲ့မှုပါပဲအဲ့ဒီအချိန်ကတော့ဂျွန်မိုးဟာရိုရိုတတလောက်ကင်စားတော့နေတဲ့သူတယောက်ဖြစ်ပါတယ် နေတန်ဟာနာမည်ကြီးပြဇာတ်မင်းသားဖြစ်ပြီးတော့လူကြိုက်များလာပါတယ်။နောက်ပိုင်းမှာနေတန်စီကိုသူ့ရဲ့ပြិតတ်တည်စာရီပုတ်ကြတဲ့အခါမှာအထူးသဖြင့်တော့ရှင့်နေကြီးဆင်မြွေရဲ့စာရီကပုတ်များပါတယ်။နေတန်ကလည်းဆင်မြွေရဲ့အပေါ်မှာလေးစားသလိုဆင်မြွေကလည်းနေတန်ကိုအကူအညီအများကြီးပေးပါတယ်။ရှင့်နေကြီးဆင်မြွေဟာလူချမ်းသာတယောက်ဖြစ်ပြီးတော့သူဟာတွေးလိန်တယောက်လည်းဖြစ်ပါတယ်။ရှင့်နေကြီးကမိန်းမရဲ့အပေါ်မှာမုန်းတီးတဲ့စိတ်ရှိသူဖြစ်ပြီး နေတန်ကိုပဲနှစ်သက်တဲ့စိတ်ရှိခဲ့ပါတယ်။ဒါကြောင့်ရှေးနေကြီးဟာနေတန်ကိုသူကချစ်ကြောင်းနဲ့သူဟာတွိလိန်တယောက်ဖြစ်တာကိုစားထဲရည်ပြီးတော့ပြောပြခဲ့ပါတယ်။အဲဒီအချိန်ထိရှေးနေကြီးနဲ့နေတန်ဟာအပြင်းမနှောင်ရောင်ထဲတည်တဲ့တော့မတွေ့ဘူးသေးပါဘူး။ရှေးနေကြီးကနေတန်ကိုဆွဲလန်းစိတ်ပူလာပြီးတော့စာနဲ့အကုံဖွင့်ပြောခဲ့ခြင်းပဲဖြစ်ပါတယ်။နေတန်ဟာလူကောင်းတယောက်ဖြစ်တဲ့အတွက်နေတန်ကိုခုလိုပြောပြတာကဘာမှပြေတနာမရှိပါဘူး။ ရှိနေကြီးကနေတန်ကိုအဲ့ဒီလိုစားရီပုတ်ပြီးတော့နေတန်ဟာစားကူထုံးစံအတိုင်းပဲအံဆွဲထဲမှာထည့်လိုက်ပါတယ်ပြီးတဲ့နောက်တော့ရှိနေကြီးကိုအရန်လေးစားကြောင့်နဲ့အငြေဒံအတွက်လည်းမိဆွေလေးလိုနေသွာမှာဖြစ်ပြီးတော့သူကတော့ရှိနေကြီးသဘောကိုမလိုက်လျောနိုင်ကြောင်စပြန်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းတော့ရှိနေကြီးနဲ့နေတန်လဲအဆက်အသွယ်ပြတ်သွားခဲ့ပါတယ်နေတန်ကစားရီကိုအံဆွဲထဲထည့်ခဲ့ပြီးမယ်အဲ့ဒီစားရီကိုတစ်တာတွေပြောင်းပြီးဂျုံမိုးကပရေမဟုတ်ယူဖတ်တက်ပါတယ် ရှ sí euh, ိနေကြီးရဲ့ सा ကိုဖတ်ပြီးတော့ဂျုံမိုးတယောက်ဟဟပက်ပက်ရေခဲ့မှုပါတယ်ရေတာထပ်ပူပြီးတော့လဲသူ့မှာဘာအကြံအစီမှမရှိခဲ့ပါဘူးဒီလိုနဲ့နှိမ့်နေကြတော့ရှိနေကြီးစင်မြူရေကအိမ်တော်ပြုတ်ဖို့ဖြစ်လာပါတယ်သူကစေးပေးမီးယူဖြစ်နေအိမ်တော်ပြုတ်မယ်လို့ဆုံးဖြတ်ပြီးတက်လက်ပိုင်လူကုန်တဲ့အမျိုးသမီးတူဦး ਨੇ စေ့ဆက်ခဲ့ပါတယ်ပြဇာတ်မင်းသားနီတန်ကတော့ပြဇတ်ကားရဲ့အလုပ်ကိုစွန့်ပြီးတော့တနေ့တစ်ကြီးမှာအိမ်တော်ကြာနေပါကြည်ဂျုံမိုးကတော့လန်ဒန်မှာပဲဂျုံရာကြပန်းလောက်ပြီး နေထိုင်ခဲ့ရှိနေပါတယ်။နာမည်ကျော်ရှိနေသည့်စင်မြွေရဲ့စိတ်ဆက်ကြောင်းလန့်ခြင်းဟာသတင်းစာတွေပါလာတော့ဂျုံမိုးလေးတောင်ဖတ်မိပါတယ်။ပြီးတော့ရှိနေကြီးဟာတွိလိန်ဆိုရာရင်နေတန်စီကိုမိန်းမတစ်ယောက်လိုချွဲနွှဲပြီးတော့စာရေးပူရာဒီရယ်ကိုဂျုံမိုးကပြန်တတိရပြီးတော့တဟားဟားနဲ့ရယ်မိပါတယ်။အဲ့ဒီနေ့ကဂျုံမိုးဟာသူ့တစ်တာလူတွေကတလုံးကိုဖွင့်လိုက်ပြီးတော့အထဲမှာနေတန်ပြက်ဆက်မင်းသားလုံးတုန်းကရှိနေကြီးနဲ့အချားသူအချို့ပေးထားတဲ့စာတွေကိုထုတ်ကြည့်ပါတယ်။ အဲ့ဒီထဲကမှရှင့်နေကြီးရဲ့စာကိုဖောက်ပြီးတော့ဂျုံမိုးလည်းတိတိချာချာပြန်ဖတ်ပြီးတစ်ချိန်လုံးကြီးနေပါတော့တယ်ပြီးတော့ဂျုံမိုးကစကြင်နောက်ချင်တဲ့အကျံတခုခေါင်းထဲဝင်လာခဲ့ပါတယ်သူကရိုရိုတသာစနောက်ဖို့တွေးလိုက်တဲ့အဲ့ဒီအကျံဟာစာဖို့နေကြီးခက်ခဲနေတဲ့သူ့ဘဝကိုပြောင်းလဲသွားစေပြီးတော့ရာဇဘွတ်ကောင်ဘဝကိုပါတွန်းပို့မယ့်အကျံဖြစ်နေတာကိုသူ့ကိုယ်တိုင်းအဲ့ဒီအချိန်ကမသိခဲ့ပါဘူးဂျုံမိုးကရှင့်နေကြီးရဲ့စာကိုရှင့်နေကြီးလက်ထက်မှအမျိုးသမီးစီပို့လိုက်ပါတယ် အမျိုးသမီးကစာဖတ်ပြီးတော့ရှက်လဲရှက်ဒေါသလည်းဖြစ်တာနဲ့ပဲရှီနေကြီးရဲ့အိမ်ကိုလိုက်သွားပါတော့တယ်ရှီနေကြီးအိမ်မှာကအမှုတွေတချို့ရဲ့မိစ္စည်းတချို့ရဲ့ရှိလို့နေပါတယ်အမျိုးသမီးဟာစာအိတ်ကိုရှီနေကြီးစီပစ်ပေါက်ပြီးတော့လက်ထပ်ပွဲဖြတ်သိမ်းချောင်းပြောပြီးပြန့်ထွက်သွားပါတယ်ရှီနေကြီးနဲ့အတူဧည့်သည်တွေလည်းအံ့ဩပြီးတော့ကြံခဲ့ကြပါတယ်နောက်တနည်းတော့ရှီနေကြီးဟာတွေးလိမ်ဖြစ်တယ်ဆိုတာရောပြဇတ်မင်းသားနေတန်ကိုချစ်ကြိုက်ခဲ့တာရော တဲ့င်းတွေဟာပြန့်နှံ့ခဲ့ပြီးတော့တော်တော်ကြီးအချက်အလက်တွေဖြစ်ရပါတယ်။စာပို့ပြီးတဲ့ကသတင်းကိုနားဆွင့်နေတဲ့ဂျွန်မိုးဟာဒါကိုကြားပြီးတော့ရင်မောလို့နေပါတယ်။သူ့ရဲ့လောက်ရတစ်ခုကလူကုန်တဲ့အတိုင်းဝိုင်းကိုခရက်ရိုက်သွားစေတာမို့သူ့ကိုယ်သူပီတိတွေတောင်ဖြစ်လို့နေပါသေးတယ်။ကြေကရနာကဒီလောက်နေတော့ပြီးမသွားခဲ့ပါဘူး။ရှက်လို့အိမ်ထဲကနေအိမ်ပြန်မထွက်ဖို့ ਨੇ ရှေ့နေကြီးဟာကျိုးဆွဲချပြီးတော့သူ့ကိုယ်သူတတ်တည်သွားခဲ့ပါတယ်။ ရှိနေကြီးကိုကိုကအစုံးစီရင်တာကြားတဲ့အခါတော့ဂျုံမိုးတယောက်စိတ်မကောင်းဖြစ်မိပါသေးတယ်။သူ့အနိုင်နဲ့တော့တလောက်ကြီးဆိုးကားသွားလိမ့်မယ်လို့မမျှော်လင့်ခဲ့ပါဘူး။ဒါကြောင့်လဲခုလိုဖြစ်ရတာဆိုပြီးစိတ်ထိခိုက်မိပါတယ်။ဒါပေမဲ့သူ့ရဲ့စိတ်ထိခိုက်မှုတွေကခဏတာအတွက်ပါပဲ။ဂျုံမိုးကသူ့လုံရဲ့အပေါ်မှာတွေးပြီးတော့အကြံတစ်ခုဝင်လာခဲ့ပါတယ်။သူ့သာဒီစာကိုမပို့ခဲ့ရင်ရှိနေကြီးလည်းသိမှာမဟုတ်ဘူးလို့မင်္ဂလာဘွဲလည်းပြက်เสียဟာအကြောင်းမရှိပါဘူး။ ဒီတော့မင်္ဂလာတပွေးเนี่ยအသက်တစ်ချောင်းကသူ့လက်ပေါ်ငူတီခဲ့တယ်မဟုတ်ပါလားတံပိုးအနေနဲ့ကဖြတ်မရပါဘူးမင်္ဂလာလည်းဆောင်းဖြစ်ပြီးတော့လူလည်းမတည်ဘူးဆိုရင်ကြိုးไก่ထားတဲ့သူ့ကိုတိုင်ရတန်ကြီးပေးရရနေတာပဲဒီလိုစဉ်းစားပြီးတော့ဂျုံမိုးလည်းတောက်ခေါက်မိပါတယ်ဒီစာရီเนี่ยရှင့်ညီကြီးကိုချင်းချောင်ဝေးညှိခဲ့ရင်အခုအချိန်မှာသူတော်တော်ထောနေလောက်ပါ ಬಿ အခွင့်အရေးကိုကောင်းကောင်းအသုံးမချမိလေခြင်းဆိုပြီးသူ့ကိုသူအပြစ်တင်နေပါတော့တယ် ပြီးတဲ့နောက်မှာတော့ဂျွန်မိုးကစာရီထဲထားတဲ့တိတားကိုဖွင့်ပြီးစာတအိတ်ကိုအသေးအတန်ရှာပါတော့တယ်။ဒါကြောင့်လဲဆိုတော့အရင်ကနေတန်စီကိုပို့လာတဲ့စာရီထဲမှာရှေ့နေကြီးလိုပဲနေတန်ကိုအယမ်းသဘောကြတဲ့အပြူကြီးတယောက်ရှိခဲ့ပါတယ်။အဲ့ဒီအချိန်ကနေတန်ကလည်းလှုပ်လို့အပြူကြီးနဲ့စာပေးစာယူတွေတော်တော်လှုပ်ပြီးအပြင်မှာချင်းဆူမှုတွေလည်းရှိခဲ့ကြပါတယ်။အပြူကြီးကလည်းရှေ့နေကြီးလိုလူဂုံတန်တယောက်ဖြစ်တာမို့ နီတန်ကိုငွေကြီးအထောက်ပံ့နေပေးခဲ့ပါတယ်။အပျိုကြီးကလူကုန်ရန်တယောက်ဖြစ်ပြီးသူမစီကငွေကောင်းကောင်းညှင့်မယ်လို့ဂျုံမိုးကစုံးဖြတ်လိုက်ပါတယ်။ဒါကြောင့်လဲစာအိတ်ကိုအမြန်ရှာပါတော့တယ်။အပျိုကြီးပဲကန့်ဆိုးတာလားဂျုံမိုးပဲကန့်ကောင်းတာလားတော့ပြောမရပါဘူး။အပျိုကြီးရဲ့စာကသူမရဲ့စီးတစိတ်တော်အခန့်နှိပ်ထားပါသေးတယ်။ဒါကိုတွေးတော့ဂျုံမိုးလည်းအရန်ပြော့သွားပါတယ်။ဂျုံမိုးကအပျိုကြီးရေးထားတဲ့စာတွေကိုသူ့လက်ရင်းနဲ့ကူးရေးပြီးတော့စီးတစိတ်ကိုလည်းပုံစံတူဆွဲလိုက်ပါတယ်။ နောက်တော့သူရေးထားတဲ့စာကိုစာရိုက်ကနေတဆင့်အပြူကြီးစီပို့ပါတယ်။အဲ့ဒီအပြူကြီးကလန်ဒန်ကတော့မဟုတ်ပါဘူး။သူမကဘော်တီမိုးမှာနေပါတယ်။ပြဇာတ်မင်းသားနေတန်ဟာလဲအခုလက်ရှိမှာဘော်တီမိုးမှာနေနေပြီးတော့သူနေတဲ့အိမ်ကိုအပြူကြီးစီကရတဲ့ငွေနဲ့ဝယ်ထားခဲ့ခြင်းပဲဖြစ်ပါတယ်။ဂျွန်မိုးကအပြူကြီးလက်စာကိုစုံစမ်းပြီးစာရိုက်ကနေတဆင့်စာထည့်ခဲ့ပါတယ်။အပြူကြီးလဲစာကိုဖတ်ပြီးတော့ထိတ်လန့်သွားပါတယ်။စာထဲမှာကသူမတစ်ချိန်ကရေးခဲ့တာတွေကိုအတိအကျပြန်ကူးထာတာဖြစ်တဲ့အတွက် ငူရင်စာမဟုတ်ပြင်မဲ့အခုစာပို့လိုက်တဲ့သူစီမာတော့သူမရဲ့လက်ရေးအစစ်နဲ့ငူရင်စာအစစ်စီးတစိတ်အစစ်တွေရှိနေမှာသိကြနေပါပြီ။ဒါနဲ့ပဲအပျိုကြီးလည်းစာရဲမှာဂျွန်မိုးပြောထားတဲ့အတိုင်းလန်ဒန်ကိုလိုက်လာပါတယ်။ဂျွန်မိုးကသူမနဲ့တွေ့တော့စာအိတ်အစစ်ကိုပြန်ပေးမှဖြစ်ကြောင်းပြောပါတယ်။အဲ့ဒီအတွက်သူ့ကိုလန်ဒန်မှာတိုက်ခန်းတခန်းဈေးပေါပေါနဲ့ဝယ်ပေးရမယ်လို့တောင်းဆိုပါတယ်။ဒါပေမဲ့အပျိုကြီးဟာအိမ်အောင်ကြာနေတာလည်းမဟုတ်။အရင်ကလူလွတ်သဘာဝချစ်ကြိုက်ခဲ့တာကို ယခုလူတွေတီးလဲခရူးစိုက်ဆံမရှိတဲ့အတွက်ဂျုံမိုးတောင်းဆိုတာကိုမလိုက်လျှော့ခဲ့ပါဘူးဒါပေမဲ့နေတန်ကလဲဗောတိမူးမှာနေနေတာရယ်သူမဟာလဲအရင်နေ့ကဗောတိမူးကနာမည်ကြီးလုပ်ငန်းရှင်ဖြစ်နေတာရယ်ကြောင့်ဒီကိစ္စတွေဟာလူကြားရဲမရောက်ပဲအေးအေးချင်းချင်းနဲ့ဆိုပြီးဂျုံမိုးကိုတတက်ရက်ရက်တိုက်ခန်းလေးတိုက်ခန်းတစ်နှစ်စာငားရံပေးပြီးတော့အပေးယူတဲ့သွားခဲ့ကြပါတယ်ဂျုံမိုးရဲ့ပထမဆုံးချင်းချောက်စာပို့ပြီးတော့ ငွေညစ်တာဟာအထိုက်လျောက်အောင်မြင်တယ်လို့ပဲပြောရမှာပဲဖြစ်ပါတော့တယ်။ဒီတော့ဂျုံမိုးကနောက်ထပ်ပြီးတော့ချင်းချောက်ပြီးစာပို့ငွေညစ်တာရီထပ်မှန်လုပ်ဖို့ကြံစီပါတော့တယ်။သူ့ရဲ့မိဟောင်းဆွေဟောင်းတွေတခြားလူကုံတန်တွေရဲ့ကိုပြက်မှတ်ထားပြီးတော့စုံစမ်းသတင်းယူလာရီစာသက်သေရှာရတာရီလုပ်ဖို့ဂျုံမိုးကြိုးစားပါတော့တယ်။ဒီတော့ဒီလိုကိစ္စကငွေ300မှာဖြစ်တဲ့အတွက်သူ့ကိုအပြုတ်ကြီးငှားပစ်ထားတဲ့အကန့်ကိုတစ်နှစ်စာပြန်ပြီးတော့တခြားသူကိုတသိန်းငှားလိုက်ပါလေ။ ရလာတဲ့ ngwe နဲ့ဂျုံမိုးတယောက်ဟာသူ့စိတ်ကူအတိုင်းပဲလူကုံတန်တွေရဲ့လှုပ်ဝဲချက်တွေနဲ့စာသက်တူတွေကို ngwe အကုံခံပြီးမနာမနီရှာဖွေပါတော့တယ်သူ့ရဲ့ချင်းချောက် ngwe ညှင့်မှုတွေဟာတော်တော်လေးထိရောက်ခဲ့ပါတယ်သူ့ရဲ့အဲ့ဒီလှုပ်ရက်တွေကရရှိလာတဲ့ ngwe နဲ့သူဟာหนစ်တော်တော်ကြာလာချိန်မှာတော့တသိသေးတယောက်ဖြစ်လာခဲ့ပါပြီအရင်ကသူတယောက်တည်းလှုပ်ခဲ့တဲ့ချင်းချောက် ngwe ညှင့်မှုတွေကလူသူသိမ့်မသိခဲ့ပေမဲ့လေ အခုတော့တပည့်လက်သားတွေမြွေပြီးကြေကြေပြင့်ပြန့်လှုပ်ဆောင်နေပါတယ်။သတင်းပေးတာတွေစာတက်သေးတွေကိုမတ်လောက်အောင်ငွေပေးရယူပြီးသူကတော့အဲ့ဒီတက်သေးတွေနဲလူကုံနိုင်ငံတွေကိုချင်းချောက်ငွေညှစ်တာပဲလုပ်ပါတော့တယ်။ပြီးတော့လဲဂျုံမိုးကသူ့ရဲ့နာမည်ကို Charles Auguste Melvarden လို့ပြောပြီးပကြီးပြာခန်းကြီးတခန်းကိုလဲဖွင့်လှစ်ထားပါတယ်။အရှင်ကတော့လူမသိသူမသိခဲ့ပေမဲ့သူ့ရဲ့ချင်းချောက်ငွေညှစ်မှုတွေဟာနောက်ပိုင်းတစားတက်တစားများလာတဲ့အတွေ့ ရဲဌာနာရောစုံထောက်တွေကပါလန်ဒန်ကချင်းချောက်ငွေညှစ်တမဟုခြေရာခံနေကြပြီဖြစ်ပါတယ်တညမှာတော့လန်ဒန်မြို့စင်ဂျီဘုံရဲ့ကွဲတခုကလမ်းမိတိုင်းအောင်းမှာလူတယောက်ရက်ပြီးဆေးတံဖွာနေပါတယ်လမ်းပေါ်မှာလူကျဲနေပြီးတော့ခဏကြာရင်လူကြီးတိတ်ဆိတ်ပါတော့မယ်ချက်တိုင်အောက်ကလူကခက်လန့်လန့်ကဟိုတယ်တလုံးစီလှမ်းကြည့်နေပါတယ်ခဏကြာတော့ဟိုတယ်မျက်နှာစာအခန်းတစ်ခန်းကနေလူကြီးတခုကအချက်ပြတဲ့အတွက် တဲ့တိုင်အောက်ကလူဟာဟိုတယ်အရှိကိုသွားပါတယ်။ဟိုတယ်ဘော်ကအမျိုးသမီးတယောက်ဆင်းလာပြီးတော့ပလက်ဖောင်းပေါ်ကိုလာပြီးခုနာကလူကိုစားတံဆောင်ထဲ့ပြပါတယ်။အဲ့ဒီလူကစားကိုယူပြီးတော့အမြန်အမဲမြို့ရဲကတိုက်ခန်းတခန်းကိုလာခဲ့ပါတယ်။ပြီးတော့အခန်းတကားခောက်ပြီးတော့အထဲကလူကိုအဲ့ဒီစားပေးလိုက်ပါတယ်။မစ်ဝန်တီပေးလိုက်တယ်မစ္စတာကိန်း။ဒီလိုပြောတော့မစ္စတာကိန်းဆိုသူလဲစားကိုယူပြီးတော့အထဲကထိုင်ကုန်မှာထိုင်ပြီးစားဖတ်ပါတယ်။ សាឡាពိုးရဲ့သူ့ရဲ့တပည့်ကလည်းအထဲကိုဝင်လာခဲ့ပါလေ။စာဖက်ပြီးတော့မစ္စတာဂိန်းကစာကိုမီးလင်းဖူတွေကိုပြစ်ထည့်ပြီးထွက်သွားပါလေ။စာယူလာသူကမစ္စတာဂိန်းမတိအောင်အမြန်ပဲမီးလောင်စာပြုတ်နေတဲ့စာကိုဆွဲထုတ်လိုက်ပါလေ။အဲ့ဒီနောက်ဒေချာတင်းစီပြီးတို့လူကစာကိုဂျုံမိုးစီတွားပြီးတော့ရောင်းစာပါလေ။ဒီလိုနဲ့နောက်နှစ်ပတ်လောက်ကြာတော့နေကတတိမကြီးတယောက်ကရှာလော့ဟောင်းကိုလာရောက်ဖို့ဖိတ်ခေါ်တဲ့အတွက်ရှာလော့ဟောင်းနဲ့ဒေါက်တာဝတ်ဆန်တို့လည်း နေမျိုးလေးကိုယောက်လာပြီးတော့တတိမကြီးနဲ့တွေ့ဆုံပါတယ်။တတိမကြီးကအသက်90လောက်ရှိပြီးတော့ဘီတက်ကလတိုင်နဲ့နေသူဖြစ်ပါတယ်။ဆုံတော်ကြီးကိုဖိတ်ရတာတခြားတော့မဟုတ်ပါဘူး။ပြီးခဲ့တဲ့အပတ်ကကျမတို့မိသားစုမှပြည်နာတစ်ခုကြုံခဲ့ရတယ်။ကျမသမီးကြီးဝင်ဒီနဲ့သူ့ရဲ့ခင်မွန်ဒေးဗစ်ကလန်ဒန်ကိုခဏသွားခဲ့တယ်။ဒေးဗစ်ကအစာအိမ်ယောဂကုဘုဆိုပြီးလန်ဒန်မှာဆေးရုံတက်တာလေ။ဖြစ်ချင်းတော့ လန်ဒန်မှာကဝินဒီရဲ့အရင်ကြီးစားဟောင်းရှိတယ်။သူတို့ချင်းပြန်ပြီးဆက်တွေ့မိကြကြတယ်။သူတို့တွေစအပေးယူလုပ်ပြီးတော့ချိမ့်နဲ့ချိမ့်တွေ့ကြကြတယ်။ဒီကိစ္စတွေတင်မပြောပြခြင်းမဘူး။ဒါပေမဲ့စုံနောက်ကြီးကိုပြောဖို့လိုတယ်ထင်လို့လေ။ဝินဒီတို့ရဲ့စားတွေကိုလန်ဒန်ကလူတစ်ယောက်ကဘလို့ရသွားတယ်မသိဘူး။အဲ့ဒီစားတွေကိုဝินဒီရဲ့ယောက်ျားဒေးဗစ်စီကိုပို့ခဲ့တယ်။သူကစားမပို့ခင်ကျမသတိဝินဒီကိုချိမ့်ချောက်ပြီးငွေညှစ်တယ်။ เจ้ามะตะมีก็เลยไม่ไปบุษิ่ญပြီးတော့เจ้ามะก็เลยအတိမไปဘူးဘာမှမဖြစ်လောက်ဘူးလို့သူว่าထင်ခဲ့တာလေဝင်မရတော့ဟိုကသူ့ယောက်ျားဒေးဗစ်ဆီကိုစာရေးပို့လိုက်လို့ခုပြက်ตနာတွေဖြစ်ပြီးတော့เจ้ามะตะมีเนี่ยตําแมก้วยทอดจ๋าပြီးเจ้ามะရဲ့ตะมีก็เลยอึดရှိเกတော့ဒါกูเจ้ามะก็ไม่ตรื่ดတော့ပါဘူးพี่เลยပြီးทอดเกပါပြီးဒါဗိเมไอ้หลุยงုံมาตခြားอึดไม่ရှိတဲ့သူတွေကိုอึดไม่ရှိอึดชาပြီးสาตัตติริเนี่ยอเมยดุขပြီးแมလို့ ဒါကြောင့်စုံထောက်ကြီးသူ့ကိုအမြန်ဆုံးဖော်ထုတ်အေးအေးယူပေးစေခြင်းနဲ့တိမားကြီးရဲ့အစကားကိုကြားတော့ရှာလော့ဟောင်းကလည်းကောင်းပါပြီမထန်ရဲဌာနကလည်းဒီလူတွေကိုခြေရာခံနေပါတယ်ကျွန်တော်လည်းစ조사ရှာဖွေကြည့်ပါမယ်အကျိုးကြောင့်ထူးရင်တော့မထန်စီကိုကျွန်တော်အကြောင်းကြားပေးပါမယ်နောက်တနေ့တော့ရှာလော့ခုံတို့လည်းလန်ဒန်ကိုပြန်လာခဲ့ကြပါပါ လန်ဒန်မြို့ကခြံဝန်းကျယ်ကြီးတစ်ခုထဲမှာတော့ပါတီလေးတစ်ခုလုပ်နေပါတယ်။တထည်ကြီးမစ္စတာရှိန်းကသူဇနီးလောင်းလင်ဒါနဲ့မိသားစုမိဆွေတွေကိုဖိတ်ကြားထားခြင်းဖြစ်ပါတယ်။လင်ဒါရဲ့တငယ်ချင်းကေတီရုုံွယ်လည်းရောက်လူနေပါတယ်။မစ္စတာရှိန်းနဲ့လင်ဒါကဒီလထဲမှာလက်ထပ်တော့မှာဖြစ်သလိုသူတို့မင်္ဂလာပွဲပီလို့သိမ့်မကြခင်မှာကေတီရုုံွယ်လည်းလက်ထပ်ကြပါတော့မယ်။ပြောเสียရပါတီလေးအပီမှာတော့ဧည့်သည်ကိုယ်စီလဲအိမ်ပြန်သွားကြပါတယ်။သို့တူတမီလောင်းလင်ဒါတို့မိသားစုလည်းအိမ်ပြန်သွားကြပြီးတော့ มิสเตอร์เชนเนี่ยตุ๊ตเป่เยအိမ်ဖို့အမျိုးသမီးရယ်ဗျကြံခဲ့ကြပါတယ်ညဘက်ရောက်လာပြီးမို့အိမ်ဖို့အမျိုးသမီးလည်းအိတ်ရောင်းဝင်သွားပြီတော့ဒီအချိန်မှာมิสเตอร์เชนကအပြင်းသွားဖို့အဝတ်လဲပါတယ်ကူလုံးပေါ်မှန်ရှိမှာมิสเตอร์เชนကသူ့ကိုသူတေးချာကြည့်ရင်မတိမတန်နဲ့တင်ပါကိုကော့လိုက်ပါတယ်มิสเตอร์เชนဟာတွေးလိန်တရာဖြစ်သလိုလိန်တူနှစ်တက်တဲ့တူတရာလည်းဖြစ်ပါတယ်တပည့်ဖြစ်သူကိုတော့သူပြန်လာတဲ့အချိန်မအိတ်ပဲစောင့်မာခဲ့ပါတယ် သူတပည့်ကမြင်ရထားနေလိုက်ဖို့ခြင်းပေမဲ့မစ္စတာရှိန်းကသူသွားမဲ့နေရာကိုမသိစေခြင်းတဲ့အတွက်ညဘက်ထွက်တဲ့အင်္ဂါမြင်ရထားနေပဲသွားခဲ့ပါတယ်။မစ္စတာရှိန်းသွားတာကတော့အချောက်ကလပ်တစ်ခုဖြစ်ပါတယ်။အဲ့ဒီကလပ်မှာကအမျိုးသားငငယ်ချောချောတွေဟာသချင်းစူကပြနေဖျော်ပြီပြီးတော့အဲ့ဒီကလပ်ကတွိလိန်နေတဲ့အတွက်ဒုက္ခပုံတစ်ခုဖြစ်လို့နေပါတယ်။မစ္စတာရှိန်းကသပွဲတစ်ခုမှာထိုင်ပြီးတော့အရက်တောက်ရင်အော်ပရာသချင်းစူနေတဲ့ကောင်လေးကိုသေချာကြည့်နေပါတယ်။ အဲ့ဒီကောင်လေးကဒီကလပ်ရဲ့နာမည်ကြီးအဆူရှင်ဖြစ်ပြီးတော့မစ္စတာရှိန်းနဲ့ជိုက်နေတဲ့သူလည်းဖြစ်ပါတယ်။အဲ့ဒီအချိန်မှာမစ္စတာရှိန်းရဲ့ပခုံးကိုတစုံတစ်ယောက်ကလာပုတ်ပါတယ်။လက်ကြည့်တော့သူ့သူကစားတစောင်းထောင်ပြပါတယ်။ပြီးတော့သူ့နောက်ကိုလိုက်ခဲ့ဖို့ပြောပါတယ်။သူ့သူကအမောင်းချထားတဲ့နေရာကဇပွဲဝိုင်းတစ်ခုကိုခေါ်သွားပါတယ်။အဲ့ဒီဇပွဲဝိုင်းမှာထိုင်နေတာကတော့ဂျွန်မိုးပဲဖြစ်ပါတယ်။ဂျွန်မိုးကိုတွေးတော့မစ္စတာရှိန်းကအံ့ဩသွားပါတယ်။ တကယ်ကတော့ဂျွန်မိုးကိုလူတော်တော်များများသိကြပါဗျာဒါပေမဲ့လည်းပကြီးပြာကန်းပိုင်ရှင်တတိကြီးချားအော်ကက်စတာမယ်ဗာတန်ဆိုတဲ့သူအနေနဲ့ပဲသိကြခြင်းဖြစ်ပါတယ်ဂျွန်မိုးရဲ့လူတော်ကဘသူမှမသိကြပါဘူးဂျွန်မိုးဟာမစ္စတာရှိန်းထက်ကိုငဲ့ပါဗျာကိုကြီးရှိထိုင်မအောင်ဗျာစကားလေးပါလေးပြောရအောင်ဒီလူနေရာကိုလာတာကိုဘသူကမှမသိစေခြင်းနဲ့မစ္စတာရှိန်းဟာဒီမဲ့မစ္စတာမယ်ဗာတန် ကျုပ်တို့ဘာစကားမှပြောစရာမရှိဘူးဒါနဲ့ပဲဂျုံမိုးကခုနကစာကိုပြပါတယ်အကိုကြီးဒီစာကိုဖတ်ကြည့်ပါဦးပြီးရင်တော့ပြောစရာရှိသွားလိမ့်မယ်မစ္စတာရှေးကစာကိုယူဖတ်ပြီးတော့ဒေါသထွက်သွားပါတယ်ခင်ဗျာဒီစာဘယ်ကရလဲဂျုံမိုးကိုမေးလိုက်ပါတယ်ဒါနဲ့ပဲဂျုံမိုးကဒီစာကကျွန်တော်ရေးထားတာလေကျွန်တော်လက်ရေးနဲ့ငူရင်စာအစစ်အကိုကြီးရေးထားတဲ့စာတွေကတော့ ကျွန်တော်လုံလုံခြုံခြုံသိမ်းထားပါဗျာတိတ်တိတ်ပဲပြောမယ်အကိုကြီးရဲ့ဇနီးတော်စီဒီ紗ရီမပုတ်စေချင်ရင်ကျွန်တော်ပေါင်တစ်တောင်းပေးပြမစ္စတာရှိန်းဟာအလွန်ထိတ်လန့်သွားပြီးတော့မင်းဒီ紗ရီဘယ်ရရတာလဲဩော်ဘယ်ကမှရှိရအောင်မလဲအကိုကြီးရဲ့အချစ်တော်កောင်လေးကကျွန်တော်စီလာရောင်းစားထားတာလीမစ္စတာရှိန်းလည်းဒေါသထွက်ပြီးတော့ကလပ်ကသူနဲ့ chainId ရဲ့ကောင်လေးအခန်းကိုသွားပါတယ်ကောင်လေးကတော့တခြင်းစူပြီးလို့သူ့အခန်းထဲမှာအဝတ်လဲနေပါဗျာ ဒါကမင်းမလိုလောက်လိုက်တာလေဒေါတာတကြီး ਨੇ မစ္စတာရှိန်းကကောင်းလေးကိုပြေးထိုးဖို့လုပ်ပင်မဲ့လေကလက်ကအဆောင့်တွေကမစ္စတာရှိန်းကိုချုပ်ပြီးတော့အပြင်းဆွဲထုတ်သွားပါတယ်ပြီးတဲ့နောက်ဝိုင်းဝန်းပြီးတော့ထိုးချိတ်ကြပါတယ်ဟဲ့လူဒီယိုခင်ဗျားထတ်မလာနဲ့ထတ်တွေးလို့ကတော့အသေးပဲနော်ဒီလိုပြောပြီးတော့အဆောင့်တွေလည်းအแทဲကိုပြန်ဝင်သွားကြပါတယ်မစ္စတာရှိန်းလည်းစိတ်ပြက်လက်ပြက်နေပဲမြင်းထား ng ားပြီးတော့သူ့အိမ်ကိုပြန်လာခဲ့ပါတယ် သူဟာတကယ်တမ်းတော့တတိကြီးဆိုတဲ့နာမည်ပဲကြံပါလေဂျုံမိုးတောင်းတဲ့ပေါင်တထောင်းခွဲသူ့မှာမရှိပါဘူးအင်ကြီးကိုရောင်းပြီးပေးလိုက်ရင်ငွေကအများကြီးပို့ပေးမယ်လေဒီလိုအင်ကြီးအင်ကောင်မျိုးကတော့သူ့ပရောအမထက်ပြီးပန်ရတော့မှမဟုတ်ပါဘူးဒီအင်ကြီးကိုရောင်းပြီးတော့ပေါင်တထောင်းခွဲကိုဂျုံမိုးကိုပေးလိုက်ရင်လေပူရဲကြံဝင်နေအလေလက်တန်းစားအင်တလုံးဝဲတဲ့အခါမှာသူ့ကိုလင်တာကအထင်သေးပြီးလက်မထက်မှကိုလေစိုးရိမ်ပါတယ်ဒါကြောင့်ဘာပဲဖြစ်ဖြစ်ဂျုံမိုးကိုငွေမပေးဖို့အတွက်ဆုံးဖြတ်လိုက်ပါတယ် ဒီလိုနဲ့ပဲနောက်နေ့ကျတော့မစ္စတာရှိန်းရဲ့ခြံကြီးမှာဆေးရက်ป่วยကျင်းပါကြပါတယ်မစ္စတာရှိန်းကဧည့်သည်တွေနဲ့အပြင်မှာရှိနေချိန်မှာအထက်မှာကလင်ဒါတို့ရှိနေပါတယ်လင်ဒါရဲ့မိသားစုအပြင်ကေတီတို့မိသားစုပါရှိနေကြပါတယ်ခဏကြာတော့အိမ်စီအမျိုးသမီးကလင်ဒါစီကိုစားအိတ်တအိတ်ယူလာပေးပါတယ်စားအိတ်ပေါက်ကြည့်တော့ပန်းချောက်ကလေးတစ်ခုနဲ့စားနှစ်ဆောင်ထွက်လာပါတယ်စားကတော့မစ္စတာရှိန်းဟာကလပ်ကသူ့ကောင်လေးစီပို့ခဲ့တဲ့စားတွေပဲဖြစ်ပါတယ် လင်ဒါကစာဖတ်ပြီးတော့မျက်နှာကြီးရဲလာပါတယ်။ပြီးတဲ့နောက်မှာငိုပြီးတော့ချန်အပြင်ကိုပြေးထွက်သွားပါတော့တယ်။အားလုံးလည်းအံ့အားသင့်နေကြပြီးတော့မစ္စတာရှိန်းကလင်ဒါနောက်ကိုပြေးလိုက်သွားပါလေ။ချန်ပီယံရောက်သွားတဲ့လင်ဒါကိုမစ္စတာရှိန်းကလှမ်းဆွဲပြီးတော့အကျိုးအကြောင်းမေးတဲ့အခါမှာလင်ဒါကမစ္စတာရှိန်းကိုပ á ရိုက်လိုက်ပါတယ်။ပြီးတော့သူမရဲ့လက်ထည်ကစာအုပ်ပြပါတယ်။မစ္စတာရှိန်းဟာစာရည်ကိုကြည့်ပြီးတော့စိတ်တက်ကြွသွားပါတယ်။ဂျွန်မိုးကတကယ်ပဲလှုပ်ချလိုက်ပြီးဖြစ်ပါတယ်။ စေကြပွဲလေးပြတ်သွားသလိုမစ္စတာရှိန်းရဲ့အချောင်းလေးလည်းတည်င်းပြန့်သွားခဲ့ပါတယ်။မစ္စတာရှိန်းတယောက်တော့စိတ်တက်ကြပြီးအဲ့ဒီညမှာပဲအစိတ်တော့လို့အဆုံးစီရင်သွားခဲ့ပါတယ်။ရဲဌာနကတော့တည်ဆုံးသူမစ္စတာရှိန်းရဲ့အခန်းကိုရှာဖွေတဲ့အခါမှာရှာလို့ဟုံလိစာတတ်ထားတဲ့စာတံဆောင်ကိုတွေ့ပါတယ်။စာကပို့ဖို့စီစဉ်ထားပြီးတော့မပို့ရသေးခင်မှာမစ္စတာရှိန်းကတည်ဆုံးခဲ့ခြင်းဖြစ်ပါတယ်။စာအိတ်ကိုဖွင့်ကြည့်တော့အထဲကစာဟာ စုံထောက်ကြီးရှာလော်ဟုံးနဲ့တိုင်ပင်မှုအတွေ့တွေ့ခွင့်တောင်းထားတဲ့စာဖြစ်ပါတယ်။ဒါအပြင်တော့ဗားအချောင်းရအမမပါပါဘူး။စာကိုဖတ်ပြီးတော့ Inspector Lestrade ကဒီအဆုံးစီရင်မှုနောက်ကွယ်ကသဲလွန်စတချို့ကိုရှာလော်ဟုံးစီကရနိုင်တယ်ဆိုပြီးရှာလော်ဟုံးရဲ့အိမ်ကိုအမြန်သွားပါတယ်။ Hello, Lestrade ပါလား။ဘာများထူးလို့တော့ Doctor Watson ရဲ့အမေးကိုမဖြေဘဲနဲ့ Inspector Lestrade ကစုံတော်ကြီးရခင်ဗျာတထေး Mr. Shine ကိုတွေ့လား อ๋อตีด่าบ่เปียแกดันเพิ่นตู้เสียครับเหมียวบ่าริตีด่าเลยตู้บ่าริပြောตีแหละเจ้าก็ပြောซ้ํามาอ๋อทีดอกชาลอตฮุงเนี่ยดอกเตอร์เวทเซ็งก็เปียวပြီးတော့ตีတယ်ဆိုတာကခုဒီပါမစ္စတာရှိန်ကိုကိုကိုအစုံးစီရင်းတဲ့တင်သတင်းစာမှာပါလာတယ်လीအဲ့ဒါကိုဖတ်ပြီးตีတယ်လို့ပြောတာအရင်ကမตีပါဘူးดอกเตอร์เวทเซ็งကသတင်းစာကိုထောင်ပြပြီးတော့ Inspector Lestrade ကိုပြောပြပါတယ်ဒီတော့ Inspector Lestrade ကလည်း စားတစားုံထုတ်ပြပြီးတော့မစ္စတာရှင်းကခင်မ ्यास ီကိုပို့ဖို့အစီအစဉ်ထားတဲ့စာပဲစာမပို့ခင်သူကသုံးသွားတယ်ဒါတခုခုတိုင်မြင်ချင်လို့နေမယ်စာရေးမှာလဲအဲ့လိုတော့ရေးထားတယ်ဩဟုတ်ပါဘောလက်စ်ရေးဒါပေမဲ့သူ nested จုတ်မတွေ့ပြည့်ခဲ့တော့ဘာလဲဆိုတာจုတ်လည်းမသိရဘူးလीဖြစ်နေတာကတော့သူ့အចောင်းလူသီးရှင်ညာလုလိုက်တဲ့သူရင်ကိစ္စပဲထင်ပါတယ်ရှာလော့ဟောင်ကပြောတော့ Inspector ကကဲကဲ ခင်ဗျားမစ္စတာရှိတ် ਨੇ ဘာမှမပြောပြခဲ့ဘူးဆိုရင်လေထားတော့ကြောက်လို့တွေရှိသေးတယ်ပြန်အောင်မေဗျ။အ мян ပြန်ထွက်သွားတဲ့ Inspector Lestrade ကိုကြည်ပြီးတော့ Doctor Watson ကဒီလူခင်ဗျားဘာတိလဲအသေးသက်လာမေးနေတာပဲဗျ။ခင်ဗျားဆီကသိရတာရှိလို့ရှိရင်ရဲမင်းကြီးစီကိုအ мян သွားပြီးအစီရင်ခံမလို့လေ။အော် Lestrade ရဲခက်ပါပြီ။ Inspector Lestrade ပြန်သွားပြီးတဲ့ခဏကြာတော့အမျိုးသမီးငယ်တူဦး Sherlock Holmes တို့အိမ်ကိုရောက်လာပါတယ်။စုံထောက်ကြီး Sherlock Holmes ਨੇ တွေ့ရင်လို့ပါရှင့်။ อ๋อโอเคจุ๊กกะชาลอฮองมาเวบาติซันอย่างนี้เลยเปียจม่ายเอปิธนาลีติคูตันบินมีอกุนีต้องจนโลบาอ๋อก้าวมาบิวินมาคะเนี่ยอมูทามีงเกกะคุมมาวินถ่ายပြီးတော့ด็อกเตอร์วัตสันကိုจี้နေပါတယ်ชาลอฮองကด็อกเตอร์วัตสันเนี่ยอมูทามีงเกကိုမိ้ဆက်ไปပါတယ်ဒါကจုတ်เมษွေด็อกเตอร์วัตสันပဲจုတ်ရဲ့တွေ့ဘတ်ပေါ့ဗျာเมนကလေးရဲ့ ဒီတော့မှပဲမင်းကလေးကအစချီပြီးတော့စကားပြောပါတယ်။ဂျမနာမေယာကေးတီပါ။လန်ဒန်ကပါပဲ။မင်းညားကသူ့ကိုယ်သူအဆုံးစီရင်သွားတဲ့မစ္စတာရှိန်းကိုဆုံတော့ကြည့်သိပါပေါ့။အော်ဟုတ်ကဲ့တိပါရယ်။မင်းကလေးကမစ္စတာရှိန်းနဲ့ဘလို့များပတ်သက်လို့လဲ။အော်ဂျမကတော့ဘာမှမပတ်သက်ပါဘူး။မစ္စတာရှိန်းရဲ့ဇနီးလောင်းလင်ဒါကတော့ဂျမရဲ့အချစ်ဆုံးငွေချင်းပါပဲ။လင်ဒါစီကိုတစုံတစ်ယောက်ကမစ္စတာရှိန်းအကြောင်းတွေပို့လိုက်လို့ သူတို့မင်္ဂလာပွဲပြတ်သွားတယ်။အဲ့ဒီစာပို့လိုက်တဲ့သူကအခုကျမကိုလည်းချင်းချောက်နေတယ်။ဒီမနဲ့ပဲသူ့စရာချင်းချောက်စာရောက်လာတယ်လေ။ဒီတော့စုံထောက်ကြီးစီကိုအာကူတကြီးလာခဲရတာပါပဲ။ဘလို့များချင်းချောက်လို့လဲမင်းကလေးရဲ့။ကျမကကျမခင်မောင်တော်တထေးလေးဝီလျံနဲ့လက်ထပ်တော့မှာကျမတို့မင်္ဂလာပွဲမတိုင်ခင်သူကကျမကိုပေါင်12,000တောင်းတနေ။ အဲ့ဒါမပေးနိုင်ရင်ကျမမင်္ဂလာဘွဲကိုပြတ်အောင်လုပ်မယ်တဲ့။အော်ဟုတ်ပါပြီမင်းကလေး။မင်္ဂလာဘွဲပြတ်အောင်လုပ်လို့မလို့ဆိုရင်လုပ်လို့ရနိုင်မယ့်အကြောင်းချက်တွေတော့ရှာရလိမ့်မယ်။ဒီတော့မင်းကျုပ်ကဘာမှမချွေးမချင်အမှန်တိုင်းပြောပြစေချင်တယ်။ဘာမှရှက်ဖို့ကြောက်ဖို့မလိုဘူး။ကျုပ်အမှန်တိုင်းပုံမင်းလေးကိုပြောမှာ။ကျုပ်ကဂူညီလို့အဆင်ပြေမယ်လေ။ဒါနဲ့ပဲကေတီဆိုတဲ့မိန်းကလေးကဟုတ်ကဲ့ကျမပြောပြပါမယ်။ကျမကအရင်နေတဲ့နေရာ यीसा ဟောင်းရှိခဲ့တယ်။သူနဲ့ကျမတကယ်ချစ်ခဲ့ကြပါရဲ့။ဒါပေမဲ့သူကရောလူပေလူတွေတယောက်ဖြစ်နေတယ်။ကျမမိဘတွေကလုံးဝသဘောမတူဘူး။ပြီးတော့ကျမအဖေကလည်းတိတ်ပြီးကျမကြီးမကောင်းတော့အဖေကိုစိတ်ချမ်းသာစေချင်တယ်။ဒါကြောင့်မို့ကျမ यी စာကိုကျမဖျက်ခဲ့တယ်။ခုတော်တော်လေးကြာတော့ကျမတို့လန်ဒန်ကိုပြောင်းလာပြီးတတိလေးဝီလျံနဲ့တွေ့ပြီးတော့ချစ်ကြိုက်ခဲ့တာပဲ။သူကရောတကယ်လူကောင်းတယောက်ပါ။ခက်တာကလင်ဒါတို့ကိစ္စပြီးတော့ငွေညစ်တယ်။ ကျမကိုချင်းချောက်လာတယ်။ကျမအရင်ကကျမရည်းစားစီကိုစားရီရေးခဲ့တည်းတယ်။ကေတာကလင်ဒါတို့គេစားပြီးတော့ငွေညစ်တမကကျမကိုချင်းချောက်လာတယ်။ကျမအရင်ကျမရည်းစားစီကိုစားရီရေးခဲ့ဘူး रे ။အဲ့ဒီစားရီကိုသူ့စီဘလို့ရောက်နေလည်းမသိဘူး။ကျမတို့ကနောက်လာ၁၈နှစ်ကနေမှမင်္ဂလာဆောင်ပါလေ။အဲ့ဒါ၁၄နှစ်မတိုင်ခင်သူ့ကိုပေါင်1,2000ပေးဖို့တောင်းဆိုတယ်။ကျမအဖေကလည်းစုံသွားတာတိတ်မကြသေးဘူး။ ကျမလိုတာမန်မိသားစုကဘလို့လုပ်ပြီးပေါင်10000ပေးနိုင်မှာလေဆုံတော့ကြည်ရယ်ဆုံတော့ကြည်ဒီကိစ္စကိုဘလို့နီးနေမြာဖြေရှင်းမိိနိုင်မလဲလို့အမှုလာအဲ့ရတာပါပဲမိန်ကလေရဲ့အခြေအကိုကြာတော့ရှာလော့ဟုံးကဒါနဲ့အာရီကသူ့စီရောက်ဖို့ဘသူကမြာပေးတယ်လို့ထင်လဲမြင်းစိတ်ထဲမတင်ဃာရတဲ့သူရှိလာဒီလိုမျိုးတော့ကျမကိစ္စတွေကိုတည်တာကကျမမိဘနဲ့တငငေချင်းလင်တာပဲရှိပါတယ် လင်နာကဒီလိုတော့လုပ်မယ်မထင်ပါဘူး။ကောင်းပြီလေမင်းကလေးစိတ်အေးထားပြီးတော့ကျုပ်မင်းကလေးစီကိုဆက်သွေ့ပါမယ်။သူ့ဘက်ကဆက်သွေ့လိုက်ရင်လေကျုပ်ကိုချက်ချင်းပြောပေါ့။ကောင်းပါပြီဆွန်တော်ကြီးဒီနောက်တော့ကေတီဆိုတဲ့မင်းကလေးလဲပြန်သွားခဲ့ပါရယ်။ညနေကြတော့ရှာလော့ခုံနဲ့ဒေါက်တာဝက်ဆန်တို့ဟာလမ်းလျှောက်ထွက်ကြပြီးအိမ်ပြန်လာတဲ့အခါမှာတော့ရှာလော့ခုံအုပ်အတွက်စားတန်းဆောင်ရောက်နေပါတယ်။ကျုပ်တို့နှက်ပြက်ညနေ6နာရီပဲ။ ခင်ဗျားအိမ်မှာပဲစုံပြီးစကားပြောတာပေါ့။စားထဲမှာကထိုကဲ့သို့ရေးထားပါတယ်။စားဖက်ပြီးတာနဲ့ဒီစာကိုငွေညစ်တမဂျွန်မိုးပို့လိုက်မှရှာလော့ဟောင်တိပါတယ်။နောက်နေတော့ရှာလော့ဟောင်ကဘယ်မှမသွားပဲညနေ6နာရီခွဲကတည်းကအိမ်မှာထိုင်စောင့်နေပါတယ်။ညနေရောက်တော့ဒေါက်တာဝက်ဆန်လဲပြန်ရောက်လာခဲ့ပါတယ်။ညနေခွဲအတီမာတော့ရှာလော့ဟောင်ကိုတိုက်ခန့်အရှိကိုမြည်ရထားတစီရောက်လာပြီးတော့ရထားပေါ်ကနေဂျွန်မိုးဆင်းလာပါတယ်။မှန်ပရင်းကနေကြည့်နေတဲ့ရှာလော့ဟောင်ကဂျွန်မိုးကို ပကြီးပြကန်းပိုင်ရှင် Charles Auguste Melvarden လို့ပဲသိထားပါတယ်။ဒါကြောင့်လဲဂျွန်မိုးဟာ Charles Auguste Melvarden ပဲလားလို့တွေးပြီးတက္ကသိုလ်ကိုနားဆွနေပါတယ်။ခဏကြာတော့တက္ကသိုလ်ထွက်လာပါတယ်။ "Oh, Mr. Melvarden ပါလား။အထဲဝင်လေ။ Mr. Melvarden တဖြစ်လေဂျွန်မိုးကအခန်းထဲဝင်လာပါတယ်။ချုပ်ဖြစ်နေလို့အယမ်းအော့သွားလားဆုံတော့ကြည်။ဂျွန်မိုးကမေးလိုက်ပါတယ်။ ကျုပ်အတွက်တော့အယမ်းအန်အော်ရတဲ့ကိစ္စမျိုးဟာဒီလောကမှာမရှိပါဘူးမစ္စတာမေဗာတန်ရှာလော့ဟောင်ကပြန်ပြောတော့ဂျွန်မိုးကပြုံးပြီးတော့ကျုပ်အခုချင်းချောက်ထားတဲ့သူကမစ္စတာရှာလော့ဟောင်ကိုလာပြီးအကူကြီးတောင်းထားတဲ့ဆိုတော့ကျုပ်အနေနဲ့ခင်မင်းနဲ့လာတွေ့ရတာပေါ့လေဒီကောင်မလေးကခင်မင်းမဟုတ်ပဲနဲ့တခြားသူတွေနဲ့တိုင်မရင်တော့ကျုပ်အခုလိုလာတွေ့ပြမယ်မထင်ဘူးဒီတော့ခင်မင်းကဒီကိစ္စကိုကြီးကြီးဖို့အကူကြီးအမှုအထာကိုလက်ခံထားပေးပြီလား ดาပြည့်ရင်လေกุนจีเลศสะเน่ခင်မ ्या ပဲအဆတ်အဆတ်အရာစီစဉ်ပြီးတော့ကောင်မလေးစီကပေါင်10,000ယူခဲ့ပြီးပေါ်စုံတော့ကြည့်ရဲ့ဂျွန်မိုးကပြောတော့ရှာလုံဟုံကပြန်ပြောပါတယ်ခင်မ ्या ကစာရီရထားတယ်ဆိုပြီးချင်းချောက်တယ်ဆိုတော့တကယ်ရောစာရီရထားလို့လားဗျာဘာသာမှမရှိပဲရမ်းပြီးချင်းချောက်နေရလားရှာလုံဟုံဒီလိုပြောလိုက်တော့ဂျွန်မိုးကဟဲဟဲပဲပဲရေပါတယ်အဲ့ဒီစာရီကြုတ်ယူလာပါတယ်စုံတော့ကြည့် အုံမန်ဆိုကြုံတဲ့အတူစားရမှာသားပါဦးဒါပေမဲ့လေကျုပ်အခုလာတွေ့တာကလန်ဒန်ကနာမည်ကျော်ဆုံတော့ကြီးဆိုတော့လေကျုပ်ဘက်ကပတ်မိုင်းနေနေရှိတယ်ဆိုတော့တတ်တည်ပြခြင်းလို့လေဂျွန်မိုးကစားအိတ်ကိုထုတ်ပြီးတော့မြင်သားအောင်ဖျန့်ပြပါတယ်ပြီးတဲ့နောက်တော့သူ့ရဲ့ကုတ်အင်္ကျီအိတ်တွေပြန်ထည့်သိမ်းလိုက်ပါတယ်ဒီနောက်တော့ရှာလွန်ဟွန်ကဂျွန်မိုးကိုမေးပါတယ်ခင်ဗျားဒီစားရီပို့လို့အကောင်မလေးနဲ့လက်ထပ်မဲ့ဝီလျံကအဲ့ဒါကိုခယူဆိုင်ပါမလား လူငယ်တဘာဝသမီရီစာကိစ္စပဲလीကောင်မလေးမှာအပြစ်မရှိဘဲဒီလိုပြောတော့ဂျုံမိုးကအားရပါးရရယ်ပါတယ်ဒီမှာဆုံတော့ကြီဝီလျံဂျောင်းကိုခင်မားဘယ်လောက်သိလဲကြောက်ကောင်းကောင်းသိတယ်အရန်စီစာဂျောင်းနဲ့သူသူယူမဲ့မိန်းမကလူပေးလူတေတယောက်နဲ့အကြာကြီးချစ်သူဖြစ်ခဲ့တာ ਉਹ သူကခရုမဆိုင်ပဲ ਨੇ ဒီမိန်းမကိုလက်ထပ်မယ်လို့ထင်းနေလာမထင်းနဲ့ဆုံတော့ကြီရေဒီစာပို့လိုက်တာနဲ့သူတို့မင်္ဂလာပွဲပြတ်သွားလိမ့်မယ် ကျုပ်အကြောင်း ਨੇ ခင်ဗျားကြားမှာပဲ။ကျုပ်လှုပ်တဲ့အလုပ်တိုင်ကပိုင်းမှလှုပ်တာဗျ။ဂျွန်မိုးကထုခဲ့တဲ့အထက်စီးဆန်းဆန်းပြောပါတယ်။ဒါနဲ့ပဲရှာလော့ဟုံကခင်ဗျားကောင်မလေးကိုမတနာအောင်လာ။သူ့မှာအပြစ်မရှိပါဘူး။သူ့အဖေကလည်းတိတ်မကြခင်ကမှဆုံးပါသွားခဲ့တယ်။ခင်ဗျားသူ့ကိုတော့လွှတ်ပေးလိုက်ပါဂျွန်မိုး။ကျုပ်ကိုဂျွန်မိုးလို့မခေါ်နဲ့ဗျ။ကျုပ်ကမစ္စတာချားလ်စ်အော်ဂတ်စ်တဲမယ်ဗာဒန်။ ဂျွန်မိုးဆိုတဲ့ဆင်းစင်းရဲရဲကောင်လေးอ่ะအတိတ်မှာပဲရှိတာဒီတော့ဆွန်းတော့ကြည်နောက်လာ18ရက်နေကေတီနဲ့ဝီလျံမင်္ဂလာဆောင်းမယ်14ရက်နေကျုပ်စီပေါင်1000မပြေးရင်တော့18ရက်နေမှာမင်္ဂလာပွဲလည်းမရှိဘူးမှာလိုက်ဟုတ်ပြီလားကဲကျုပ်ကပြန်ခွေးပြီအောင်ဒီတော့ရှာလော့ဟောင်လေရုပ်ရည်ထားပြီးတော့ဟေ့ကောင်ဂျွန်မိုးမင်းအဲ့ဒီဆာအခုငှားလိုက်တဲ့အဆန်မဟုတ်ရင်တော့မင်းနားပြီးတာမှတ်ရှာလော့ဟောင်ရဲ့လှုပ်ရှားမှုကိုကြည့်ပြီးတော့ဒေါက်တာဝက်ဆန်လေအနည်းကခုံတစ်လုံးကိုကောက်ကင်ပြီးဂျွန်မိုးကိုရိုက်ဖို့ချိန်ထားပါဗျာ အားတေခတ်တဲ့သူတွေပဲချင်းချက်တာကလည်းလက်သီးနဲ့ကလထိုင်နဲ့ကျုပ်ကိုဟာတာလုပ်နေတာလားဒီမှာကြည့်စမ်းဒီလိုပြောပြီးတော့ဂျုံမိုးကသူ့ကုုတ်အင်ကြီးအိတ်ထဲကနေတနတ်ကိုထုတ်လိုက်ပါတယ်ခင်ဗျားတို့နှစ်ယောက်လုံကြီးကြီးနေဒီမှာဆုံတော့ကြည်ခင်ဗျားနောက်တစ်ခါကျုပ်နဲ့ယင်ဆိုင်မယ်ဆိုရင်ခင်ဗျားပစ္စတိုကိုအန်ဇွဲတဲ့မထည့်ထားနေရေဗျာကိုဦးနဲ့မကွာဆောင်လာဂျုံမိုးကတနတ်နဲ့ချိန်ပြီးတော့တကားဝါကိုတွားပါတယ် နောက်တော့တိုက်ပွဲကနေအ мян ပြေးစင်ပြီးမြင်းရထားနဲ့ထွက်သွားပါတော့တယ်။ရှာလော့ဟောင်းတို့လည်းစာကိုချက်လန့်ပြီးတော့တောင်းယူဖို့လုခဲ့ပေမဲ့တနက်အစင်းသိန်းဆောင်ထားတဲ့ဂျွန်မိုးကိုလက်လွတ်လိုက်ရပါတယ်။ဒီလိုနဲ့ပဲလာကူမီဆေရဲ့ဝန်းကျင်ကိုက ắt လာခဲ့ပါပြီ။ကီတီရိုးရဲ့မင်္ဂလာဝဲကိုဖျက်မဲ့ဂျွန်မိုးကိုတော့အခုတတိမတားနိုင်သေးပြီ။တနေ့တော့ရှာလော့ဟောင်းကဒေါက်တာဝက်ဆန်ကိုထူးထူးဆန်းဆန်းအခြေအခံပြောပါတယ်။ဝက်ဆန်ရဲ့ ကျုပ်ရေးစားရနေပြီဗျယုတ္တိရပြောလာတဲ့ရှာလော့ဟုံစကားကြောက်ဒေါက်တာဝက်ဆန်ကအနေငယ်အံ့ဩပြီးမှာနောက်မနေပါနဲ့မစ္စတာဟ ோம் ရခင်ဗျာဒီတသက်စုံမဲ့လူစားမျိုးမဟုတ်ပါဘူးရှာလော့ဟုံကရည်ပြီးတော့ဒီလိုဝက်ဆန်ရဂျုံမိုးအိမ်ကထမင်းချက်အတော်ကြီး ਨੇ ကြောက်ခံရေးစားဖြစ်နေပြီတကယ်အဲ့အတော်ကြီးကိုကြိုက်ချင်အောင်ဆောင်းပြီးတော့ရေးပိုက်ပြင်သマーဟန်ဆောင်းခဲ့တယ်လीရေးပိုက်ပြင်သマーပုံစံနဲ့ဂျုံမိုးအိမ်အခြေအနေအကုန်လုံးလိမ့်လာပြီဗျ ဥတော်ကြီးကိုညာမိတာတော့အားနာပါရဲ့။ဒါပေမဲ့ဂျွန်မိုးအိမ်အနေထားကိုအကုန်လုံးသိရဖို့ကဒီနည်းလမ်းပဲရှိတာကို။ဒီစကားကြတော့ဒေါက်တာဝက်ဆန်က"မပါဦးမစ္စတာဟောင်ရဲ့အိမ်အနေထားသိပြီးတော့ရခင်မရပါလို့ဘုလဲ။အော်ဒီလိုလေဝက်ဆန်။ကျုပ်တို့ကဂျွန်မိုးအိမ်ကိုဖောက်ဝင်ရလိမ့်မယ်။ပြီးရင်သူစီကစာရီကိုတွေးအောင်ရှာပြီးအကုန်ဖျက်ဆီးပြရမယ်။ဒါမှပဲဒီကောင်လူတွေကိုထပ်ပြီးမချင်းချောင်းနိုင်မှာ။မနဲ့ပြန်အောင်ဖောက်မယ်ဗျာသူအိမ်။ဒါနဲ့ခင်မလိုက်မလား။ เจ้าอတင်းเอาไม่ขอပါဘူးอ๋อมิสเตอร์ฮงเหย่ไม่เนียได้ล่ะเจ้ากับเคะเหมียเนี่ยตีถึงရှင်กว่าเว้ยก้องบีวัทสันตู้ไอ้กูผ่าဝင်ไปยินตู้มีแกนติตตาเนี่ยซ่าอกုံลงอูมีชูเผ็ดๆกินอ่ะเมมีแกนติตตาพ่นโมอูรอเอลกีปုံซันตันโจลีนี่ต้มอ่ะเมเปียผ่าทวินเวสาเตียเอาพั้นตรงอ่ะตูเจ้ากูเกลาะปะแก่เดนี้เว้ยเปาะดีลูเนี่ยเว้ยนอกตะนีญารอชาร์ลอคกอนเดด็อกเตอร์วัทสันเล่မျက်နှာမှာအဝတ်နဲ့စီးပြီးတော့ ချားစ်အော်ဂတ်စ်တေမက်ဗတ်တန်လို့ခေါ်တဲ့အကြံသမားဂျုံမူရဲ့အိမ်ကိုတိတ်တဆိတ်ချင်းကဲ့ဝင်ရောက်ပြီးခြံထဲကိုရောက်လာကြပါတယ်။ရှ álov ဟုံးတို့လည်းခြံထဲကမြင်းဆောင်ပေါ်ကနေတဆင့်တစ်ပင်ဂိုင်တစ်ခုကိုတွေ့တက်ပါတယ်။အဲဒီကနေမှအပေါ်ထပ်ဝရဏနာကိုကူးပြီးအိမ်နယံပိုက်လိုင်းတဲ့ပြတင်းပေါက်ပေါံတွေကိုတွေ့လို့ဂျုံမူအိမ်ခံရှိတဲ့စီကိုတွွားပါတယ်။အခန်းပရင်းပေါက်မှန်ကိုအကွက်ပေါပြီးတော့ဖောက်ထုပ်ပါတယ်။ပြီးတော့မှအတွင်းကလန့်ကိုဖွင့်ပြီးပြတင်းပေါက်ကနေအခန်းထဲရောက်ခဲ့ကြပါတယ်။ ဒီလိုများတော့ကောင်းทีပဲရေးသွားနေပါလေ။ तू မရှိတော့လေခေါင်းတာပေါ့။မင်းမြန်လို့ကြစို့။ရှာလော့ဟောင်းတို့မိကန်တစ်တာဖွင့်နေတော့အပြင်သွားနေတဲ့ဂျွန်မိုးဟာပြန်ရောက်လာပါတယ်။ဂျွန်မိုးကခြံတကားရောအိမ်တကားပါဖွင့်ထားခဲ့ပြီးတော့သူ့ရဲ့အခန်းလေးကိုရောက်လာပါတယ်။မိကန်တစ်တာဟာတော်ချောင်းတန်းလန်းနဲ့ထားပြီးရှာလော့ဟောင်းတို့လည်းပုံနကွယ်တစ်ခုကနေဂျွန်မိုးကိုချောင်းကြည့်နေကြပါတယ်။ဘလို့လုံးမလဲမစ္စတာဟောင်း။ तू အိတ်တဲ့အထိဆော့ရမလား။ ဒေါက်တာဝက်ဆန်ကရှာလော့ဟောင်းကိုမိပါတယ်။မဆောင်လို့ဗာလို့ရမှာတော့ဝက်ဆန်ရဲ့။"သူမအိတ်ခင်မှာမိကန်တစ်တာကိုဖွင့်မကြည့်ဘူးတော့လို့တယ်။ကြည့်ရင်တော့ကျုပ်တို့ဖွင့်လက်စာတန်ချိုးကိုတွေ့ရင်ပြဿနာတက်ပြီ။"ကျွန်မိုးကတော့ဆေးပြင်းလက်ဖြာပြီးတော့သူ့အခန်းထဲမှာခေါင်းတုတ်ခေါင်းပြန်ရှောင်းနေပါတယ်။"ပြဿနာပဲမစ္စတာဟောင်း။တရောက်ရောက်ကိုစောင့်နေတာနဲ့တူတယ်။အချိန်နှီးမဟန်ဘူး။"အဲမီးစင်ကြီးကကြာကြတာဗောဝက်ဆန်။ရှာလော့ခုံနဲ့ဒေါက်တာဝက်ဆန်လေ။ ဂျုံမိုးရဲ့အခြေအနေကိုကြည့်ပြီးတော့တိုးတိုးတိတ်တိတ်နဲ့ကြည့်ပြီးတော့ပြောနေကြပါတယ်။ခဏကြာတော့ဂျုံမိုးရဲ့အခန်းတကားဝမှာမိမတစ်ယောက်ပုံစံပေါ်လာပါတယ်။မိမကဇာပဝါထထူကိုခေါင်းပြီးခြုံထားခဲ့ပါတယ်။ဆံတကားတွေအိမ်တကားတွေကိုဂျုံမိုးကဖြန့်ထားခဲ့တာမို့သူမကဝင်လာခဲ့ခြင်းပါပဲ။"ကဲဘလူလဲနယ်လီပုံမှန်ဆိုဒီအချိန်ကြောက်လို့မလုပ်ဘူး။လူချင်းလည်းမတွေ့ဘူး။ဒါပေမဲ့လည်းအခုချိန်မှရောက်လာတော့ဘာတတ်နိုင်မှာလဲ။နောက်ပြီးတော့ ကေတီရဲ့စာရီမိန်းကောင်ရောင်းနေတယ်ဆိုတော့ခုထပ်ပြီးကေတီအမေမစ်မော်လီရဲ့လျှိုဝဲချက်တွေပါတယ်နောက်ထပ်စာ၅စောင်ဟုတ်လားငါ့ကိုထိုင်ရောင်းမယ်ဗောလေဒီတော့ငါအစိတ်ဝင်စားပါတယ်အဲ့ဒါကြောင့်လေအချိန်မတော်ရောင်းမယ်လုပ်တာကလက်ခံတာဂျွန်မိုးစကားကြတော့ရှာလော့ဟောင်းကဂျော့ဒ်ဝက်ဆန်ကိုတိုးတိုးလေးကတ်ပြ ёр ပါတယ်ခုလာတဲ့နယ်လီကကေတီတို့အိမ်ကအိမ်ပေါ်ဗျာကေတီစာရီကိုဂျွန်မိုးလက်ထဲထိထားသူ့ဘဲကိုနယ်လီဆိုရဲမိန်းမကရှေ့တိုးလာပြီးတော့ဂျွန်မိုးနားမှာရက်လိုက်ပါတယ် ပြန်တဲ့နောက်တော့မျက်နာကအုတ်ထားတဲ့ပဝါကိုပင့်တင်လိုက်ပါတယ်ဒီအခါမှာတော့နယ်လီမဟုတ်ပဲနဲ့ကေတီရဲ့အမေမစ်မော်လီဖြစ်နေတာကိုအံ့အားသင့်ပွေတွေ့ရပါတယ်ဟာခင်မရပါလားလောက်တာလေဂျွန်မိုးကအံ့ဩသလိုပဲရှာလော့ခုံနဲ့ဒေါက်တာဝတ်ဆင်လဲအံ့ဩပြီးကြိနေကြပါတယ်ခင်မရပါလားလောက်တာလေမစ်မော်လီခင်မရနယ်လီဟန်ဆောင်ပြီးတော့ကြုတ်ကိုတစ်ပတ်ရိုက်တယ်ပေါ့လေဂျွန်မိုးကထတ်မိပါတယ်ဒီတော့မစ်မော်လီက ငါဘာလာလို့ရမှာလဲလူရုပ်မာရဲ့ငါတမိို့ဒုက္ခပေးပြီးဘဝဖြတ်မဲ့နေနေစိတ်ရင်းရှင်းမှုလာတာပဲဒီစကားကြားတော့ဂျွန်မိုးက"ဩခင်ဗျာဘာစိတ်ရင်းရှင်းခြင်းလို့လဲဘာမှမထူးဘူးမစ်မော်လီ"ကျုပ်တောင်းတဲ့ငွေမရရင်ကျုပ်ကလှုပ်ဆရာရှိတာလို့မှာပဲခင်ဗျားတော့ကြည့်ရတာဒီဟိုငွေလာပေးတာတော့မဟုတ်တော့ဘူးဒီတော့ခင်ဗျားပြန်တော့ဂျွန်မိုးကဒီလိုပြောတော့မစ်မော်လီက"အေးပြန်มาပါပြန်มาပါလူရုပ်မာရဲ့" ဘာအပြစ်ကြီးကြီးမားမားမှမရှိတဲ့ငါ့သမီးတို့ဒုက္ခပေးမယ်နဲ့တော့အတိသက်ပြီးမှပြန်မယ်မစ်မော်လီယာသူမဖွဲယူလာတဲ့ပစ္စတိုတနက်ကိုရုတ်တရက်ထုတ်ပြီးတော့ဂျွန်မိုးကိုသုံးချက်ဆင့်ပြီးပြစ်ချလိုက်ပါတယ်မထင်မှတ်တော့ဘူးဂျွန်မိုးလည်းတနက်ကြည်စံထိုင်ရာနဲ့လဲကျသွားပါတယ်မစ်မော်လီလည်းအမြန်ပဲပြန်ပြေးထွက်သွားပါတယ်တနက်တန်ကြောင့်လိုးလာကြတဲ့ဂျွန်မိုးရဲ့မန်နေဂျာနဲ့ထမင်းချက်ချမ်းအလုပ်သမားတို့ဟာလည်းအောက်ထပ်မှာအိတ်တားမှုအိမ်တကားခြံတကားပြွင့်နေတာတွေ့ပြီးခြံရဲအမြန်ထွက်ကြည့်ကြပါတယ် ဒါ့ပြင်မစ်မော်လီကအပြင်ရောက်သွားမိလို့မ追လိုက်ကြပါဘူး။ဒီနောက်မှပဲထမင်းချက်တဲ့ချက်အလုပ်သမားကအပေါ်တက်လာပြီးမန်နေဂျာကတော့အိမ်အောက်ထပ်ကိုဆစ်ဆီနေပါတယ်။သူတို့တွေချက်ထဲမှာလိုက်ကြည့်နေကြချိန်မှာရှာလော့ခုံတဲ့ဒေါက်တာဝတ်ဆန်ကတွေ့ငါးနေမိကန်တစ်တာကိုရအောင်ဖွင့်ပြီးတော့အထက်ကဂျုံမှုွဲဝဲယူထားတဲ့စားရီအကောင်လုံးကိုမီးလင်းဖိုတွေပြစ်ထည့်ပြီးမီးရှို့လိုက်ကြပါတယ်။ထမင်းချက်တဲ့ချက်အလုပ်သမားကအခန်းထဲဝင်လာချိန်မှာတော့ရှာလော့ဟုံလူကအခန်းကဏ္ဍပြန်ဆင်းပြီး ချန်စီယိုးနာကမြင်းတင်ကုန်းပေါ်ရောက်လို့နေပါပြီ။အောက်ထက်ကမန်နေဂျာကမြင်းတင်ကုန်းအမိုးပေါ်မှာလူနှစ်ယောက်ကိုတွေးလို့ဆိုပြီးအမြန်ပဲပြေးလာပါတယ်။ပြီးတော့သူကမိယာလှန်းဆွဲတော်ရှာလောက်ခုံရဲ့ခြေထောက်ကိုဆွဲမိပါတယ်။ဒါနဲ့ပဲရှာလောက်ခုံလည်းထူသူရဲ့မျက်နှာကိုနှစ်ချက်ဆင်ကန်လိုက်မှထူသူလည်းကလွတ်သွားပါတယ်။ပြီးတဲ့နောက်တော့ချန်စီယိုးကိုကြော်ပြီးရှာလောက်ခုံကိုလည်းပြေးပါတော့တယ်။ KPS အပါဝင်ဂျုံမိုးရဲ့အချင်းချောက်မဲ့စာရီအကုံလုံးဟာ ဂျုံမိုးနဲ့အတူဇက်သိမ်းသွားပါတော့တယ်။မင်းကတော့ရှာလော့ဟောင်းတို့နေအိမ်ကိုစကော့တလန်ရဲက Inspector Lestrade ကရောက်လာပါတယ်။ဆွန်တော်ကြီးရေပじအပြကန်းပိုင်ရှင်ကြီး Charles Orchester Mcbutton အကြောင်းဖတ်ပြီးပြီလား။အင်းသတင်းစာထဲခုနကပဲဖတ်ပြီးပါပြီ။ကျုပ်ဖြစ်အန်အိုးတဲ့ဆွန်တော်ကြီးရေဂျုံမိုးဆိုတဲ့လူလေးကဒီလူမှန်ခုမှသိရတော့တယ်။ဒီလူလူမျိုးစောစောဇက်သိမ်းတာပဲကောင်းပါလား။ แตกตွားတဲ့သူကလေမိแกန်တေတာဖွင့်မိမယ်။ဘာတံမူးကြီးပြည့်စီမှာယူမသွားဘူးဗျ။မိแกန်တေတာတွေကစာရီိုပဲအကုန်မိရှို့သွားတယ်။แตกตွားတဲ့သူတွေကနှစ်ယောက်ဗျ။ရောက်ကြတယ်ပဲ။ဂျွန်မူးရဲ့မန်နေဂျာကမြင်လိုက်တယ်လေ။ချန်စီယိုကနေကြော်ထွက်တော့က "तू ကလှမ်းတွေးလို့ตွားဆွဲသေးတယ်။အဲ့ဒါ तू ့ကိုကန့်ချပြီးထွက်ပြေးသွားကြတာပဲ။မျက်နာမအုပ်တေးစီးထားတဲ့လူနှစ်ယောက်ကို तू ကမျက်နာတော့မမှတ်မိဘူးပေါ့ဗျာ။ကဲ၊ကျုပ်ပြန်ဦးမယ်ဆုံးတော့ကြီး။ ဤပတ်ဒ်အလက်စထရိတ်ပြန်သွားမှာပဲရှာလော့ခုံနဲ့ဒေါက်တာဝက်ဆန်လေတယောက်မျက်နှာတယောက်ကြည့်ပြီးပြုံးလိုက်ကြပါတယ်။ဒီနောက်တော့ရှာလော့ခုံကကဲဝက်ဆန်မစ်မော်လီကြီးဆောက်တော့ဒီအချိန်မှာမသိချင်အောင်ဆောင်းလိုက်ကြစို့။သတင်းစာထဲမှာဂျွန်မိုးအသက်ခံရတဲ့သတင်းနဲ့တက်သွားတဲ့သူဟာအမျိုးသားနှစ်ယောက်ဖြစ်ပြီးစကော့တလန်ရဲကထိုအမျိုးသားနှစ်ယောက်ကိုအပြူပြည်ချင်းရှာဖွေနေပြီဆိုတဲ့စာရီကိုဖတ်ရမှာမစ်မော်လီလေအနေငယ်စိတ်အေးသွားပါတယ်။ ဆရှိယနေ့မှာတော့ केटी ရဲ့ဝီလျံရဲ့မိင်္ဂလာပွဲကိုရှာလော့ဟောင်းနဲ့ဒေါက်တာဝက်ဆန်တို့လည်းတက်ရောက်ကြပါတယ်။ဒီနောက်တော့ရှာလော့ဟောင်းကမစ်မော်လီရဲ့အနားကိုကပ်ပြီးတော့တိုးတိုးပြောပါတယ်။ဘာလို့ပျော်ရွှင်တဲ့ပုံမပေါ်တာလဲမစ်မော်လီ။ဒီအခါမှာတော့မစ်မော်လီကကြိုးစားပြီးပြုံးပြပါတယ်။ဒီတော့ရှာလော့ဟောင်းကပြောပါတယ်။ခင်ဗျားပြောပြောနေလို့ရပါဗျာ။ဂျွန်မိုးကိုတတ်တဲ့သူကယောက်ျားနှစ်ယောက်လေးပြီးတော့အဲ့ဒီလူနှစ်ယောက်လုံးကခင်ဗျားဘက်ကပါပဲ။ မ ਿਸ မော်လီဟာရှာလုံဟုံစကားကြောင်ပထမတော့အံ့ဩပြီးနောက်တော့မှရှာလုံဟုံဘာကိုဆိုလိုတယ်ဆိုလာသဘောပေါက်သွားပြီးတော့ဝမ်းသာအားရနဲ့ဂျေဆုတင်စကားဆိုပါတယ်။အင်းခင်မယားคู่မှာပဲပြပြချင်းချင်းပြုံးနိုင်တော့တယ်။သူတို့နှစ်မင်္ဂလာပွဲကတော့အေးအေးချင်းချင်းနဲ့ပဲပြီးဆုံးသွားခဲ့ပါတယ်။နောက်တရက်တော့ညနေခင်းမှာရှာလုံဟုံကသူ့အခန်းမှာချက်လက်မဲ့တံဆောင်ကိုစားအိတ်တစ်ခုနဲ့ထည့်နေပါတယ်။ဒီအချိန်မှာပဲဒေါက်တာဝတ်ဆန်းကလည်းဆေးကုသရာကနေပြန်လာပါတယ်။ ဘာလို့နေတာတော့မစ္စတာဟောင်းရဲ့ချက်လက်မှတ်တွေပါရင်း ਨੇ ။အော်စာတောင်လဲပါသေးတကူ။ခင်ဗျားကိုစောင့်နေတာဝက်ဆန်ပြောစရာရှိလို့။ဘာများလဲဗျာ။ဒီချက်လက်မှတ်ကဂီတိစီရာအမှုလိုက်ခရတာပါဗျာ။ဒီစကားကြားတော့ဒေါက်တာဝက်ဆန်ကအလိုတူတူစဉ်းစားမှာလား။ခင်ဗျားဘယ်တော့အမှုလိုက်ခယူဘူးလို့လဲ။အော်ဒလို့ဗျဝက်ဆန်ရဲ့ဒီအမှုမှာကဂျွန်မိုးအိမ်ကထမင်းချက်အတော်ကြီးရဲ့အကူအညီအများကြီးယူခဲ့တယ်လေ။ ຈຸກກະຢີປາຍປင်ທະມາຮັນຊອງປີတော့ຕູ້ຫຍີຊາເລົັກເຂດດີງွေດີຕູ້ໄປໄລ່ແມ່ເລຄະມຍາທະບໍຕູຍາລະຊາລໍຮົງກະມາປີໂອດໍຕໍວັດຊັນກະທະບໍຕູຈອງບິ້ວບາມຍາທະບໍບໍ່ຕູເສຍຊິແລມິດສະເຕີຮົງຍາດາໄປແມ່ບາຕູ້ກຸນຍີຢູ່ໂລອະຫມຸໄລຄະຕູ້ໄປດາກະໂຮບປາໄດ້ດາໄປແມ່ຕູ້ຫນະລົງດາໂອຄະມຍາຍາຢູ່ເດອັດແບບບາເລົັກໄປມາແລດີລໍບິ အဲ့ဒီတော့ကျုပ်ဒီစာလေးရေးထားတယ်ဗျာ။ကျုပ်စုဆောင်ထားတဲ့ငွေတွေသူ့အတွက်ပို့ပေးလိုက်တယ်ဆိုတာရေး။ကျုပ်ကတင်မောသားအဖြစ်နဲ့နိုင်ငံရခြားတင်မောလိုက်ပြီးပြန်မလာပြစ်လောက်တော့ဘူးဆိုပြီးရေးထားတယ်။ဒါကြောင့်မို့ဒီငွေလေးနဲ့သူကလောက်ကင်စားတော့ပြီးတော့တင့်တော်တဲ့သူတွေ့ရင်လက်ထပ်ဖို့လဲထည့်ရေးထားတယ်ဗျာ။ကျုပ်ကသူ့အပေါ်ဘာခွင့်ရေးမှမຢູ່ခဲ့ပါဘူး။ဒါကြောင့်ကျုပ်ကိုသူနားလည်ပေးနိုင်ပါလိမ့်မယ်။ရှောက်လုံဟုံစကားဆုံးတော့ဒေါက်တာဝတ်ဆန်ကကောက်လာတယ်မစ္စတာဟုံ ဒါနဲ့ကြောက်တခုတော့တိနေတယ်။အဲ့ဒီထမင်းချက်အတော်ကြီးကချက်လက်မှတ်ကိုတော့ ngui ထုတ်ပါလိမ့်မယ်။ဒါပေမဲ့စာကူတော့ချက်ချင်းမီးရှို့ဖျက်ဆီးပစ်လိုက်မယ်ဗျို့။ဘာဖြစ်လို့လဲဆိုတော့သူ့ဆရာဂျွန်မိုးလိုလူစားနဲ့တွေ့ရင်နောက်တစ်ချိန်သူအိမ်အောင်ပြုတ်ပြစ်ခဲ့ရင်တော့အမှုတွေပြေးနေမှာစိုးလို့လေ။ဒီလိုပြောပြီးတော့နှစ်ယောက်သားအားရပါးရရည်လိုက်ကြပါတော့တယ်။ဒီရှာလော့ကုံစုံထောက်ဇလန်းလေးကတော့ The Master Black Miller ဆိုတဲ့ရုပ်ရှင်ဇလန်းလေးကို บาดาပြန်တင်ဆက်ပေးထားခြင်းပဲဖြစ်ပါれคะ